နာဆင်သူအားလုံးပဲမင်္ဂလာပါ။ Audio ပုတ်ပန်ဆက်မှကြိုဆိုပါရစေ။စိတ်ကူးချိုချိုစောင်းတိုက်ကထုတ်ဝေပြီးဆီယမနုနုရီအင်းဝရေးသားထားတဲ့မြစိမ့်ပြကမာရွတ်အပိုင်းသုံးကိုတင်ဆက်ပေးပါရမယ်။တတိယထက်ညာဘက်ချမ်းအောက်လွာမနက်ခင်းမိုးလင်းရင်ငက်ကလေးများတို့ရဲ့ငက်ကလေးများတို့ရဲ့မနက်ခင်းမိုးလင်းရင်မနက်၄နာရီထိုးတာနဲ့တချင်းတပုတ်ရဲ့တပိုင်းတစကိုထတ်တလဲလဲညီးတဲ့အတန်ဟာတတိယချက်ညာဘက်ချမ်းအောက်လွာမှာအမြဲတမ်းပေါ်လာလေးရှိတယ်။အောက်လွာရဲ့အိမ်ဦးနဲ့အရှင်သခင်ရဲ့အတန်မှုကိုဝင်းအောင်ရဲ့မဆုံးနိုင်တဲ့တချင်းတပိုင်းတစကိုအောက်လွာမှာနေထိုင်သူလူသားအလုံးသီးခံခွင့်လွတ်ပြီးနားတော်သာဆင်ရတယ်။ရောက်ခမမုတ်ဆိုးမကြီးချစ်စနီအေးအေးနွယ်ကိုဝင်းအောင်အခေါ်မဲအေးနဲ့ကလေး၃ယောက်ရောက်ဖနဲ့ရောက်ဖမိမအစ်စ်ဆက်ဆက်လေးတို့ဟာကပအစိုးတော်ကြီးတယောက်လိုကိုဝင်းအောင်ကိုသဘောထားကြရရှာပါတယ်။တခါတရံမှာတော့ကြာဘူးနာဝစတူဒီယိုတချင်းတွေကိုကိုဝင်းအောင်မှန်မှန်မကန်ဆိုရင်သူ့သမီးအကြီးမှဆယ်နှစ်သမီးမြတ်နိုးအောင်ကပြင်ပြင်ပေးတတ်တယ်။မနေ့၄နာရီမှာတချင်းဆိုရင်ကိုဝင်းအောင်ထမင်းဟင်းချက်တယ်လေ။အချက်အပြုတ်အစားအသောက်မှာအလွန်ဝါဒနာကြီးတဲ့ထူးခြားသူယောက်ျားတယောက်ပေါ့။မဲအေးချက်ကျွေးတာတွေကိုကိုဝင်းအောင်တခုမှမကြိုက်ကိုတိုင်ချက်ရမှစားဝင်တယ်ကိုဝင်းအောင်ကြိုက်တတ်တဲ့ထူးထူးဆန်းဆန်းပေါက်ပေါက်ရှာရှာဟင်းမျိုးတွေကိုလည်းမဲအေးမချက်တတ်ပါဘူးလက်ဖက်နဲ့ဝတ်သားနနက်သီးနဲ့ဝတ်သားမွေသားစီပြန်မွေသားစွပြုတ်ကနန်းလက်မဂေါ်ရင်ကြီးချက်လက်သားစီပြန်တို့အများကြီးပါပဲပေါက်ပေါက်ရှာရှာတွေဒီပေါက်ပေါက်ရှာရှာတွေကိုပတ်စံလေးနည်းနည်းပေါ်တာနဲ့ဝယ်ချက်တော့တာပဲရောက်ခမကြီးနဲ့မဲအေးတို့ကတော့မစားရဲလို့မစားကြဘူးကျန်တဲ့သူတွေကတော့အကုန်ဝိုင်းတုတ်ကြတာပဲကလေး၃ယောက်ပါဆက်သေးလဲမဲအေးမကြိုက်တဲ့ကြားကအတင်းခွန့်ကျွေးတတ်တယ်ကလေး၃ယောက်လုံးမစားဘူးတဲ့အသားမရှိကလေးတွေကသူတို့ဖွားရေ၆လန့်ထားတဲ့တဆေကြောက်ပြီးတဆေဆိုတာဘာလဲလို့မေးတော့တဆေသားချက်ကျွေးမဲ့အကြောင်းကလေးတွေကိုကိုဝင်းအောင်ဂရိပေးထားပြီးပြီကလေးတွေကလည်းတမေးမေးနဲ့စားကြင်လာပြီမဲအေးအချိုမုတ်နေဘာလို့အများကြီးဝယ်ထားတာလဲကွာမိဘဘော်ကအိုးထဲသို့အချိုမုတ်ပလင်းဖင်ကိုရိုက်ချရင်းကိုဝင်းအောင်ကအတီပေါက်နဲ့អော်တယ်။ရေချိုးကန်းထဲမှာတပုံးပုံးအဝိတ်ရိုက်နေတဲ့မဲအေးကတက်ပြင်းချတယ်။အေးလဲဝယ်တာပဲဖိုးအောင်သုံးဖိုးအောင်သုံးတာလဲကြည့်အောင်လေ။အိုးအချိုမုတ်ဆိုတာသုံးရတယ်ကွ။အာဂျီနိုမိုတိုကိုလူတိုင်းသုံးဆွဲပါတယ်။စစ်မယ်မှန်မယ်ဈေးတော့ကြီးတယ်။ကိုဝင်းအောင်သူ့ရဲ့မြန်ကောင်းတက်တာပဲကလာဟင်းအိုးထဲကိုအချိုမုတ်ပလင်းရေဆေးထည့်နေတယ်။အကိုဒီရယူလေဒီမှာရှိတယ်။ကိုဝင်းအောင်ရဲ့ဘေးနားမှာရောက်ဖရဲ့မိန်းမလည်းထမင်းချက်နေတယ်။ရောက်ဖကတော့ဝရန်ဒါမှာစာချက်နေဟန်တူရဲ့သူ့အလုပ်ကအိယာနိုးတာနဲ့အပြင်ထွက်ရေခလုတ်ဆင်းဖွင့်ပြီးဝရန်ဒါမှာစာချက်တယ်။သူတို့လင်မယားနှစ်ယောက်စလုံးစာကြည့်တိုက်ပညာဒီပလိုမာသင်တန်းသားတွေလေ။လက်ရှိအလုပ်ကလည်းတက္ကသိုလ်စာကြည့်တိုက်မှာနေစားလေးနှစ်ယောက်။ဒီသင်တန်းနှစ်နှစ်ပြီးမှသူတို့နေစားဘွားကကြွကြရှာမှာဆိုတော့စာကြိုးစားရမှာပဲ။ဟိုကောင်ငကြောမိန်းမသာယူတတ်တာသူအမမဲအေးလိုပဲခတ်ထုံထုံခတ်အေးအေးတဲကပဲစာလဲတိတ်မတော်လာဘူးဘွဲတစ်ခုရအောင်မနေ့လှုပ်ပေးခဲ့ရတာမဲအေးတို့မောင်နှမ6ယောက်မှာဒီကောင်ကအငယ်ဆုံးမဲအေးကအကြီးဆုံးဒီကောင်နဲ့မဲအေးက10နှစ်กว่าတယ်အေးနင့်ရှိရင်နည်းနည်းပေးစမ်းနင်လဲစစ်မယ်မှန်မယ်ပါပဲလားဖိုးအောင်ကလည်းနော်ကလေးတွေစီကယူပြန်ပြီယူတာမဟုတ်ဘူးကချီးတာချီးတာငါပြေလာရင်ငါပြေလဲရင်ပြန်ပေးမယ်မပြေလဲမပြေလားလဲတသက်ပေါ့ကွာကိုဝင်းအောင်ကတဟားဟားနဲ့သူ့စကားသူသဘောကျနေပြန်တယ်။ရေချိုးကန်းထဲကမဲအေးမျက်ဆောင်လောက်တော့အပြော့ပဲ။မဲအေးများဖိုးအောင်နဲ့မဲအေးငယ်တငယ်ချင်းဘဝကလေးကကိုဝင်းအောင်ကအပိုင်။မဲအေးစာကူးပေးအောင်ပတ်စံချီအောင်မုတ်ဝဲချွေးအောင်ခွန့်တိုင်ပေးအောင်မဲအေးခမညာအကုန်လှုပ်ပေးရှာတယ်။တလန်းနဲ့နေတဲ့တငယ်ချင်းတွေလေဆယ်တန်းမှာတငယ်ချင်းစိတ်ပြောင်းပြီးကိုဝင်းအောင်ရဲ့စာပေးခံရတော့လဲမဲအေးမှရှက်ရှက်နဲ့တီးခံရပြန်တယ်။ပြီးတော့အတင်းဇွတ်တရွတ်သူ့ထုံးစံအတိုင်းနင်မမူနဲ့နော်မဲအေးမူလို့ကတော့ငါမှကောင်မလေးတယောက်အရန်ရှိပြီးသားစာလဲပေးပြီးသားနင့်ကငယ်တငယ်ချင်းမို့ဦးစားပေးတာဆိုတာမျိုးတွေကိုပြောလို့ပြောနဲ့ဘယ်မင်းကလေးကကြိုက်ချင်ပါလဲမဲအေးလို့အချက်အကျောက်ကြီးပြီးအေးဆေးတိမ်မွေးတဲ့မင်းကလေးမျိုးကိုကြားတာနဲ့တက်သွားစေတိုင်းနဲ့ဤစားစကားမျိုးပြောပြီးကိုဝင်းအောင်ရအောင်ပိုးခဲ့တာငယ်တငယ်ချင်းတန်ရုံးစင်ကြောင့်သာပေါ့နို့မို့ဆိုမဲအေးကိုဖိုးအောင်ဒီတက်တက်ရမှာမဟုတ်တတမရဘူးမှန်းလို့မဲအေးကခဏခဏပြောတတ်တယ်။အဲ့လိုပြောတဲ့အခါတိုင်းလဲကိုကိုကိုအလွန်ယုံကြည်စိတ်ချတဲ့မျက်နှာထားနဲ့ကိုဝင်းအောင်ကပြန်ပြောတတ်တယ်။မပူပန်နဲ့မဲအေးရာမင်းငါကိုယူကိုယူရမှာပါ။ဘာလို့လဲဆိုတော့မင်းမငါကလွဲလို့ကြိုက်မဲ့သူဘသူရှိလို့လဲတဲ့။မဲအေးပဲအရှုံးပေးရပြန်ရော။နင်းကဘာချက်တာတုံးဟ
ဘဲဦးချင်းရေဘာလို့များဘဲဦးနှလုံးကြီးများတော့ချက်ရတာတော့ဟာတချမ်းလောက်ချက်ပြီးနင်တို့လင်မယားအလဲကောင်ကျိုးလေးနဲ့ချီထားတယောက်မျက်နှာတယောက်ကြည့်လိုက်ဘဲဦးလေးရှာနဲ့တွေ့လိုက်ဟာဟာမကုံတော့ဘူးဟာငါနဲ့မဲအေးရကစားဒီလိုအဲ့လိုပဲကောင်မလေးကရည်ပြီးဘဲဦးချင်းရေအိုးကိုမိသွေးဖူလေးပေါ်တင်ခဲ့ရင်အိမ်သာထဲဝင်သွားတယ်ရေချိုးကားထဲကနေမဲအေးကတဟင်းဟင်းနဲ့ဟန့်လဲကိုဝင်းအောင်ကတော့တချင်းဆိုတော့မပြတ်ဘူးငှက်ကလေးများတို့ရဲ့ကိုညီစမြဲရောက်မကြီးရေကွန်းစာပြီပြို့ဖျားရှိခိုးပြီးရင်နော်တော့ကိုကွန်းရပေးပါအေးပါဟဲ့ရာနေပါတယ်အော်မနီဇမ်းမာနဲ့ကိုဝင်းအောင်ကိုတော့ရောက်မကြီးလည်းအရှုံးပေးရတာပဲငငယ်လေးကလေးကအကြောင်းသိနေတော့ခွန့်လို့ရတော့တယ်ရောက်မကြီးကချစ်လဲချစ်ရှာပါတယ်အလိမ်မာအိမ်ပါတမတ်ကလေးဆိုပြီးတော့လေကိုဝင်းအောင်နဲ့မဲအေးလက်ထက်တော့အသက်30စီရှိနေကြပြီမဲအေးအဖေဆုံးပြီးနောက်တစ်နှစ်ပေါ့အဲ့ဒီအချိန်မှာမဲအေးအောက်ကမောင်တယောက်နဲ့ညီမတယောက်ကအကုန်ကျင်ရဆုံးကုန်ပြီရောင်နောက်စရုံးပါစရုံးနောက်ရောင်ပါနဲ့မဲအေးတို့အိမ်မှာလက်ကြံညီမတယောက်နဲ့မောင်တယောက်ရဲ့မဲအေးအမေရဲ့ဒါပဲကြံတော့ခမညာများယောက်ျားတန်တန်ကြီးကြီးမားမားမရှိတော့အားငယ်ရှာမယ်မဟုတ်လားစောင်းရှောက်ရမယ်ဝတ္တရားရှိတယ်လေလက်ထပ်ပြီးကိုဝင်းအောင်မဲအေးတို့အိမ်လိုက်နေတယ်ကို့အိမ်မှာမောင်နှမတွေများပြီးအိမ်အောင်တဲ့နေစရာမရှိတာလဲပါသပေါ့လေသမက်ကလေးတော့လိမ်မာရှာပါတယ်အချက်အပြုတ်နောက်ဖေးမိဖို့ကြောင့်လှဲ့မကြည့်ရဘူးအလုတ်အကင်လည်းကောင်းတယ်အာမခံရှိတဲ့အလုတ်တည်ငိမ့်တဲ့အလုတ်ကြပန်းကျူရှင်စရာလေသူ့လိုလကစားမလုတ်ချင်တဲ့တငယ်ချင်းတယောက်နဲ့ပေါင်းပြီးကျူရှင်ကြီးတွေမှာလက်ခစားလိုက်ပြရတဲ့ကြပန်းကျူရှင်စရာမဲအေးကတော့စက်မှုဝင်ကြီးဌာနမှာစီးရင်မလုပ်နေပြီအဲကြပန်းကျူရှင်စရာသမက်လေးကရသမျှတပြားမကြံကွန်ဘိုးနှုတ်ပြီးရောက်မကြီးကိုအပ်တယ်ပြီးတော့မှအရက်ဖိုးပြန်တောင်းနဲ့အစာအတောက်ကိုလည်းကောင်းကောင်းလေးချက်စားတယ်အိမ်ထောင်မှုပစ္စည်းလည်းတက်နိုင်သမျှဆူရှာပါသေးတယ်ပေါင်အိုအသားလီတာတစ်သီးလီတာတန်တယ်ပြားတန်တယ်လုံးတန်ရောင်းမှကြက်ဥကြော်တယ်ပြားကြက်ဥမွေကရိယာတံမြာရင်ညစ်ကရိယာကြက်သွန်အာလူးလီကရိယာအသားကင်တန်ညက်စသည်စသည်အိမ်ထောင်မှုပစ္စည်းများပါပဲကဲဒီလိုသမတ်မျိုးလေးရှာကြည့်ပါခင်ဗျာမနက်မိုးလင်းရင်ဒါဒါဒါမဲအေးရေပြင်းတော်တိမ်ရွက်လေးများမရှိဘူးလားဟဘလို့လို့ရှိမှလဲဖိုးအောင်ရဲ့မပွေလီစမ်းပါနဲ့မဆလာပဲခတ်လိုက်ပြီးရောဟမဆလာနဲ့နဲ့ပြင်းတော်တိမ်နဲ့မတူဘူးခမနားလဲမလဲပဲနဲ့ရောက်ခမကြီးရေကွန်းရကွန်းရမဲအေးရေကြက်တုံဒီကုံတော့မယ်နော်ဒီမှာငပိကြော်လိုက်ရင်ဘာမှကြံတော့မှာမဟုတ်ဘူးဟာဘာလို့ငပိကြော်နေဦးမှလဲကလပဲဟင်းထဲမှာငါချောက်ပါတာပဲတော်ပါတော့ဖိုးအောင်ရဲ့မတော်ပါဘူးမဲအေးရေစပယ်ရှယ်ငပိလိမ်မာကြော်လေးနဲ့ကို့မိမစားလို့ဝင်အောင်အဲဟောဒီရောက်ခမကြီးလဲရှာရင်မြတ်အောင်စီများများလေးနဲ့တွတ်တွကလေးတော်ပါကွယ်စီကုံအောင်မင်းနဲ့ရော့လေကွန်းရလက်မအားပါဘူးလေပါဇက်တဲထည့်ပေးပါရောက်ခမကြီးရဲ့ရော့ရော့ငါအိမ်နာတက်မလို့ဟဲ့ဖိုးအောင်တော့ရုံးကစီကလာစားမရမှာရပါတယ်ကွာမင်းစီတွေနှမျောမနေစမ်းပါနဲ့စောင်းစီတွေပေါစောင်းစီတွေပါအမဲဒီစီစားနေရတာပဲကျေးဇူးတင်အုံးအပြင်ကပဲစီကဈေးဘလောက်မှတ်လဲဘလောက်ရှိမှလဲတပိတ်တာနှစ်ချက်သုံးချက်ပေါ့ဟေးဟေးဟေးတော်ပြီဖူးအောင်ကိုတော့မပြောချင်တော့ဘူးရုပ်ကိုကဆက်ဖြဲဖြဲနဲ့ရောက်ခမရပေးတဲ့ကုန်းကိုအရသာခံတမြုပ်မြုပ်ဝါရင်မပီးနိုင်မစီးနိုင်ချက်ပါပြုတ်ပါတော့မယ်ကုံပေါက်တွေရှာပါတော့မယ်မနဲ့စောစောစီစီမျက်နှာမတည့်ရသေးပဲကုန်းမစားပါနဲ့ဆိုလဲပြောမရဘူးကုန်းစားစံချိန်ကဆိုထောင်ကလွတ်လာပြီးမှပိုဆိုးလာတယ်အိမ်မှာကုန်းအစ်ထောင်ရတဲ့အထီးပဲဒီကတနာလို့ဘာမှတိတ်မပြောပဲနေတာဩသူခမညာမရတကွယ်သားတကွယ်အစားစင်းရဲ့အနေစင်းရဲ့တနစ်ခွဲတော့နေရရှာတာလေးဆိုပြီးအလိုလိုက်ထားတာသူကတော့ဘာအချိုးမှကိုမပြောင်းဘူးဒီကဖြင့်သူပြန်လွတ်လာတဲ့အခါထောင်ထွက်ဆိုပြီးအားများငယ်နေမလားအလုတ်အတွက်များစိုးရိမ်နေမလားဆိုပြီးစိတ်ပူလိုက်ရတာသူကဖြင့်သူထောင်ထွက်ဖြစ်တဲ့အကြောင်းကိုသတင်းစာကမကြောညာယုံတမဲ့ပဲတဟီဟီတဟာဟာနဲ့အကုန်လျှောက်ပြောတာပဲဟောအလုတ်ကြတော့လေဒီနေ့လွတ်နောက်နေ့လွယ်အိတ်တစ်လုံးနဲ့ကျူရှင်အတွက်ဆိုပြီးထွက်သွားတာပဲပြန်လာတော့မှအလုတ်ရလာပြီဟေးအလုတ်ရလာပြီဟေးတယ်လေလွတ်တဲ့နေလေကြည်အောင်သူလွတ်တာကိုဒီကမသိဘူးလေသူ့မှာပတ်ဆက်သုံးချက်ပဲရှိတယ်တဲ့အဲ့ဒါကိုအရင်ဆုံးလမ်းဘေးကွန်းရဆိုင်မှာကွန်းရနှစ်ချက်ဖိုးဝယ်စားစားပြီးတော့မှကြံတဲ့တစ်ချက်နဲ့ဖုံးဆက်တဲ့နေရာမှာအချိုးအချောင်းပြောပြီးမိမစီဖုံးဆက်တော့ကွန်းဝါတန်ကြီးနဲ့မဲအေးမင်းရဲ့ချစ်လင်ဖိုးအောင်လေတဲ့ဒီဘက်ကမဲအေးမှသာမယုံနိုင်မဲမျက်ရည်တွေစီးကြလာတာတခါလဲတခါတဲ့ကြပြကြရရုံးကိုပြောပြီးသူ့စီကိုသွားခေါ်ရတယ်။အိမ်ပြန်လာတော့လေသူ့ကိုအိမ်ရှိဟာတစ်ပင်အောက်မှာကွယ်ခိုင်းထားပြီးတမီးတို့ရေတမီးတို့အတွက်လက်ဆောင်ပါတယ်လို့អော်လိုက်တော့တမီးနှစ်ယောက်နဲ့အငယ်ဆုံးနှစ်កောင်ကလည်းတောက်တက်တောက်တက်နဲ့ပြေးထွက်လာကြတာ
ဘယ်မလဲဘယ်မလဲဆိုပြီးမအေကိုဝိုင်းကြတော့မှ तू ကဝါးကနေဆိုအိမ်ထဲပြေးဝင်လာတယ်။သားအဖတွေလုံထွေးပြီးအော်လိုက်ဟစ်လိုက်ကြတဲ့အမျိုးအဲ့ဒီအချိန်မှလေသားလေးကတနာစရာကြောင်ကြည့်နေတယ်။ကလေး6လမှာသူထောင်ကြတော့ကလေးကဖေအေကိုဘယ်မှတ်မိမှာလဲ။မအေလှုပ်တဲ့သူကဖေဖေလေးသားဖေဖေလေးလို့ပြောပေမဲ့ဟုတ်ဘူးတဲ့။အဲ့ဒါကိုသူ့မဲ့နောက်နိုင်ပြောင်းနိုင်နေတယ်။ကလေးကိုပွေ့ချင်ရင်เอ๊ะမဟုတ်ဘူးမင်းပြောတာမှန်နဲ့ငါမင်းအဖေမဟုတ်ဘူးမင်းအကိုကွเนาะကိုကိုလို့ခေါ်တယ်လေကလေးက तू အတင်ကောင်းလို့အခုထိကိုကိုခေါ်လိုက်ဖေဖေခေါ်လိုက်နဲ့တကယ်မဟုတ်ဘူးကိုတော့တကယ်မုန်းဖို့ကိုကောင်းတယ် तू ကတော့ခက်ပေါ့ပေါ့ပဲထောင်ကြရတာလဲဘာမှမဟုတ်ဘူး तू အဲ့ဒီခက်ပေါ့ပေါ့ကြောင့်ပဲခွင့်ပြုမိမိရပဲကျူရှင်ဖွင့်မှုနဲ့ကျူရှင်စာရွက်စာတမ်းတရားမဝင်ရိုက်နိုင်မှုတဲ့ကျူရှင်ဥပဒေနဲ့ညှိတာပေါ့စီရင်ချက်ချတော့လေပျော်ပျော်ပဲလိုက်သွားလိုက်တာမကြောက်တတ်မယွန့်တတ်မိမလှုပ်တဲ့သူမှသာပုံလဲပြီးကြံရဲခဲ့ရတာထောင်ထဲမလဲဘာထူးတုံသူ့ဆောင်ပုံအတိုင်းပဲရောက်တဲ့အရာမှပျော်အောင်နေတယ်လေထောင်ထဲမှာသူကတော့ပျော်အောင်နေလိုက်သမှအချက်အပြုတ်အစားအသောက်တောင်မပြတ်ဘူးထောင်ဝင်စားတပတ်တပတ်သွားတိုင်းသူကအီအမောမပြတ်ပေမဲ့တပတ်ထက်တပတ်စပင်းဖြူတွေပိုပိုများလာတဲ့သူ့ကြည့်ပြီးမအိတ်နိုင်မစားနိုင်ထိတ်လန့်စိုးရိမ်နေခဲ့ဘူးတဲ့အိုးအများကြီးပါပဲအဲ့ဒီကာလကိုများပြန်မတွေးချင်ပါဘူးဒုက္ခတွေတောကတွေအားငယ်မှုတွေမပြည့်စုံမှုတွေကြောက်လန့်မှုတွေမဲအေးအမေရဲ့ရွှေတိုငွေစလေးတွေရောင်းရငွေနဲ့လက်ရှိငားနေတဲ့အိမ်စပေါ်ပတ်စံပေါင်းပြီးကျူရှင်ခန်းနဲ့အိမ်ခန်းတွဲလျက်အငားနေရာလေးကိုမိသားစုလိုက်ပြောင်းခါစကျူရှင်ခန်းလေးကိုလည်းပြင်ဆင်ပြီးခါစကြပန်းကျူရှင်ဆရာဘွားကနေကိုပိုင်းကျူရှင်ခန်းနဲ့ဆရာဘွားကိုရောက်ပြီပေါ့ကိုဖိုးအောင်တို့ငွေရှာလိုက်မဟဲလို့အားခဲတော့မှဖြစ်ရတာလေအဲ့ဒီနေရာကနေတခါပြောင်းပြေးရမအေးတယောက်ရဲ့ဝင်ငွေတစ်ခုတည်းနဲ့မိသားစုကြက်ကြက်တဲတဲရုံးကန်ရထောင်ဝင်စားအတွက်ကုံရတာတစ်မျိုးနဲ့တကယ်တကယ်အဲ့ဒီကာလကိုဘယ်တော့မှပြန်မတွေးချင်ဘူးဘယ်တော့မှလည်းပြန်မကြုံရပါစေနဲ့တိတ်မကြောက်စမ်းပါနဲ့ကွာလောကဒဏ်လိုင်းဆိုတာအမြဲရိုက်ခတ်နေမှာပဲကိုကကြောက်ဆောင်လို့နေပြတတ်ရမယ်အဲကြောက်ဆောင်လို့မနေနိုင်ရင်လဲလောကဒဏ်လိုင်းလေးပေါ်မှာအသာလေးစီးပြီးညိမ့်လိုက်သွားလိုက်ဆိုတာမျိုးကိုလည်းလာမပြောနဲ့ကိုဖို့အောင်ကြောက်တာဟာကြောက်တာပဲပြီးတော့လေဒုက္ခတွေတောကတွေဘဝအခက်အခဲတွေကိုတယောက်တည်းရင်ဆိုင်ရတာထက်နှစ်ယောက်အတူပဲရင်ဆိုင်ရပေါ့ကိုလူပြောကြီးအနားမှာရှိရင်အားရှိပါတဲ့ရှင်မနှက်ခင်မိုးလင်းရင်ငှက်ကလေးများတို့ရဲ့ပဲပြစ်မလာသေးဘူးလားဟေးပဲပြစ်ဖိုးကြော်ရေးပဲပြစ်လာရင်ပြောဟေးဟောလာပြီလာပြီပဲပြစ်ဟေးဟေးကိုဝင်းအောင်စကားမဆုံးသေးခင်6နာရီမှတ်တင်တိုက်ရှိရောက်နေကြပဲပြုတ်တယ်ရဲ့ပဲပြည့်ဆိုတဲ့အတန်ဆူဆူကသုံးထက်တိုက်ခေါမိုးပေါ်ထိရှန်တက်လာတယ်ဖိုးကျော်စင်မအောင်ဟငါဒီမှာငပိကျော်ဦးတန်းလန်းနေမို့မအေးပတ်ဆန်ဟိဖိုးအောင်ပေးလိုက်ပါလားပဲပြုတ်ဖိုးလေးပဲပြုတ်ဖိုးလေးချက်တောင်မရှိတော့ဘူးဒီမှာမအေးရေချိုးနေပြီအောက်မှာငါအိတ်ကတ်များလူတရအိတ်ကတ်များအောက်မေ့နေသလားဟေးဒေါ်အေးအေးနွယ်ဟဲ့ငါမှာအနှုတ်ရှိပါတယ်ဟဲ့ငါဆင်းဝယ်လိုက်မယ်ဟိုကောင်စာချက်ပြက်ပြအောင်မယ်ကျေးဇူးကြီးပါပေတဲ့ရောက်ခမကြီးရဲ့ရောက်ခမကြီးခုနော်အနန္တော်နေ့စဉ်ယူသည်အသက်ရှိသည်ဗျကဲတော်ပါအသက်မြဲကြီးနဲ့စောစောစီစီဝေရီမမအေးပြီးပြီးညီမရေလာချိုးလို့ရပြီဟုတ်ကဲ့မအေးကလျှော်ပြီးသားအဝတ်စလုံးကိုရေချိုးခန်းအပြင်ဘက်ထုတ်လာရင်ရောက်မကိုရေချိုးခန်းအလှည့်ပေးတယ်ဒီအဝတ်ဆိုဒီလှမ်းမှုတာဝန်ကတော့မအေးအမေကိုဝင်းအောင်ရောက်ခမဒေါ်တင်လုံးရဲ့တာဝန်အခန်းမှာသူတယောက်တည်းကြံခဲ့မှထမ်းဆောင်ရမယ့်တာဝန်ခုချိန်မှာတော့အဝတ်လမ်းဖို့မပြောနဲ့လူချင်းတော်မနှဲရှောင်နေရတဲ့အချိန်မြန်မာစံတော်ချိန်6နာရီထိုးပါတော့မယ်ရေချိုးကန်းကိုကို့အလဲလေးနဲ့ကို့စနစ်တကျဝင်ကြပါခင်ဗျာကို့အချိန်လေးနဲ့ကို့ပေါ့ဗျာမနှဲ့၄နာရီအိယာကထထချင်းအလဲကြသူကတော့ဒေါ်တင်လုံးပါခင်ဗျာသူကမျက်နှာတင့်ယုံနဲ့စွန်းတော်ပန်းဆေးအချိန်ရပါတယ်သူပြီးတာနဲ့အလဲကျသူကဒေါ်အေးအေးနွယ်သူကမျက်နာတဲ့ရေချိုးအဝိ့လျှော်ဖို့ပါအချိန်ရပါတယ်သူပြီးရင်အလဲကျတာကဒေါ်ဝေဝေပါခမညာသူလဲဒေါ်အေးအေးနွယ်လိုပါပဲအဲဒေါ်ဝေဝေပြီးရင်တော့ဥကြော်ကြော်တခါလဲမျက်နာတဲ့ရေချိုးချိန်ရပါမယ်နောက်ဆုံးမှအလဲကျရောက်သူကတော့ကျွန်တော်မောင်ဝင်းအောင်ပေါ်ခမညာမျက်နာတဲ့ရေချိုးပါမယ်မောင်ဝင်းအောင်ပြီးတဲ့အချိန်ဟာ6နာရီ15ထက်နောက်မကျစေရပါဘူးရေချိုးကန်းကိုဝင်နေတဲ့သူကဝင်နေချိန်မှာအိမ်သားကိုဝင်တဲ့သူကလည်းဝင်ကြပါအားလုံးကို့အချိန်လေးကိုလေးစားပြီးစနစ်တကျလေးခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာကိုဝင်းအောင်ရဲ့ရွှေနောက်နောက်အတန်ဟာရေဒီယိုဘောလုံးပွဲကြေညာတဲ့နဲ့တချင်းပဟေတိအဖြေညှိတဲ့အတန်တစ်ခုကိုပေါင်းထားတဲ့အတန်မျိုးဝေဝေကအတန်ထွက်ရီမောရင်ရေချိုးကန်းတကားကိုဖြည်းဖြည်းပိတ်လိုက်တယ်
ဖိုးကျော်အင်အားတက်ပြီးလို့ရေချိုးပြီးတဲ့အချိန်မှာကိုဝင်းအောင်ထမင်းကျော်တဲ့ကိစ္စပြီးဆုံးသွားသလိုတနခါရေကျဲစပရင်ဆောင်းခရင်ပတ်ပပလိမ့်ပြီးမိကိုရောင်ယူနီဖောင်းကိုပါအပီးအစီဝတ်ဆင်ထားတဲ့မဲအေးတယောက်တည်းမိဖို့ကန်းနဲ့ရောက်လာပြီးထမင်းဘူးလေးဘူးတန်းစီချပြီးကိုဝင်းအောင်ဘူးမဲအေးဘူးလေးတန်းကျောင်းသူမြတ်နိုးအောင်ဘူးသုံးတန်းကျောင်းသူယူရအောင်ဘူးကိုဝင်းအောင်ရေချိုးခန်းထဲဝင်တဲ့အချိန်မှာမဲအေးကအိမ်သာဝင်နေကိုဝင်းအောင်ကညအိမ်သာသမားတမင်ညကိုအကျင့်လှုပ်ထားတာဒါမှအေးအေးဆေးဆေးအချိန်ယူပြီးစာအုပ်ကလေးနဲ့တက်လို့ရမှာအိမ်သာထဲမှာကွန်းလေးဝါပြီးစာအုပ်လေးဖတ်ရင်အိမ်သာတက်ရတာအနော်အရသာရှိတယ်ခိုကလေးများတို့ရဲ့မနက်ခင်းမိုးလင်းရင်ရေချိုးကနေရထွက်လာတဲ့ထွက်တာနဲ့အိတ်ခမ်းနဲ့ရောက်သွားတဲ့ကိုဝင်းအောင်ရဲ့တချင်းစာသားပြောင်းသွားတယ်အိတ်ခမ်းထဲမှာသူ့အမေနှိုးထားခဲ့တဲ့ကာလနဂါးလေး၃កောင်လှုပ်ရနေကြပြီလေခိုကလေးများတို့ရေမထသေးဘူးလားဟေခိုဟုတ်ဘူးငှက်ငှက်ငှက်ပါဆိုရလဲရပဲနဲ့ဖေကြီးကငှက်လေးများတို့ရေသမီးကြီးမျက်နှာအောင်ကထုံးစံအတိုင်းတချင်းကိုပြင်ပြီးတော့တယ်ခိုနဲ့ငှက်နဲ့တူတူပဲပေါ့သမီးရေသမီးတို့နေတဲ့အခန်းလေးကခိုအိမ်လေးပဲဟာအဲ့ဒီတော့သမီးတို့ကခိုကလေးတွေပေါ့ဟာဒီလိုဆိုဖေကြီးလည်းခိုကလေးပေါ့ကဲဟုတ်တယ်လေဖေကြီးလည်းခိုမေကြီးလည်းခိုဟောဒီတိုက်မှာရှိတဲ့လူတွေအကုန်လုံးခိုလေးကြီးပဲဟုတ်ပါရဲ့အဲ့ဒါလူတွေလူတွေဟုတ်ဖဲနဲ့အဲ့ဒါလူတွေလူတွေသမီးလက်ယူရရဲ့လေးတန်းကိုဟိုကောင်သူ့သားကတန်ယုံလိုက်ပြီးလူတွေလူတွေတဲ့ကိုဝင်းအောင်ငါရီမောရင်အငဲကောင်ကိုပွေ့ချီလိုက်တယ်ကဲဖိုးအောင်ရေမြန်မြန်ကလေးတွေကိုခေါ်ခဲ့တော့လေဟောမေကြီးအော်ပြီးလာကိုကိုမျက်နှာတက်ပေးမယ်ကဲကဲဟိုရှိရဇမင်းသားကကလကဆွဲကလကဆွဲညနိုးအောင်ကအိတ်ခမ်းနိုင်ရန်သို့မဟုတ်အိတ်ခမ်းကလကအဝတ်စာကိုမမိတမိနဲ့အပေါက်ကျဲကျဲဖြစ်အောင်ဘေးကိုဆွဲတယ်။ကိုဝင်းအောင်တို့အခမ်းနိုင်ရန်ကလှမလှတရုတ်ပြည်ကတော့လာတာ။ဈေးအပေါ်ဆုံးတရုတ်ပိတ်စအစိမ်းရောင်ကာတွန်းရုပ်လေးတွေလေ။မိဖို့ခမ်းဘက်ထွက်တဲ့လမ်းကျဉ်လေးတစ်ခုကိုခြံပြီးအိတ်ခမ်းကိုအဝတ်စာနိုင်ရန်နှစ်ဖက်နဲ့ကာယံဖွဲ့စည်းထားတယ်။ကိုဝင်းအောင်တို့အခမ်းကအောက်လွားဆိုတော့အောက်လွားဖွဲ့စည်းပုံအတိုင်းလေကားကနေတိုက်ခန်းကိုဝင်ဖို့ဝင်ပေါက်ကဝရဏတကားပေါက်ပြီးတော့ဧကန်ပြီးမှဧကန်နဲ့မိဖို့ခန်းရေချိုးခန်းအိမ်သာနဲ့ကက်လျက်ပေါ့ဧကန်မှာရောက်ဖလင်းမရနဲ့ရောက်ခမကြီးတို့အိတ်ကြရတယ်ရွှေလိုပြောင်းလို့ရတဲ့တစ်သားအဝတ်လိုက်ကလေးနှစ်ခုကိုညအိယာဝင်ခန်းနေရင်ဝရဏတာနိုင်ရန်နဲ့ကက်ကာပြီးဧကန်လေးတစ်ခုဖန်နေကြတယ်အဲ့ဒီအိတ်ခမ်းလေးထဲမှာရောက်ဖလင်မယအိတ်ပြီးဘေးနာကရောက်ခမကြီးအိတ်ပေါ့ရောက်ဖလင်မယမှာအရေးကြီးတဲ့တစ်သားအဝတ်လိုက်ကလှုပ်ရတဲ့အတွက်ဂဒင်မဝယ်နိုင်တော့အုတ်တမန်တလင်းပေါ်မှာမှွေရပဲခင်းအိတ်ကြရတယ်ရောက်ခမကြီးကိုတော့တစ်သားဂဒင်အနှိမ့်လေးတစ်ခုလှုပ်ပေးထားတယ်လူကြီးကိုဒါတောင်ရောက်ခမကြီးကပေတိပေတေရဲ့ရကာစသားနဲ့ချွေးမအနေကျက်မှာကိုစိုးရိမ်ပြီးဝရန္တာဘက်ထွက်ထွက်အိတ်တက်လို့သမီးလှုပ်သူနဲ့ခဏခဏပူညံပူညံဖြစ်ကြတယ်ကိုဝင်းအောင်တို့အိတ်ခမ်းထဲကတော့ကတင်ရှိတယ်ဖိုးအောင်နဲ့မဲအေးရဲ့မင်္ဂလာဦးကတင်ခုတော့သားမိသားဖ3-5ယောက်ကြက်ကြက်တက်တက်ကန့်လန့်ဖြတ်အိတ်ရတဲ့မိသားစုကတင်ပေါ့ကဲမြန်မြန်လှုပ်ကြဟိုခုံမလေးကပြီးရင်ဖွားဖွားကြီးစီသွားဒီအော်ဒီခုံမလေးကတဲနေတကောရေချိုးကန်းထဲမှာဒီအချိန်ဆိုထုံးစံအတိုင်းသားအဖသူတွေအတန်ကဆူညံမြဲမျက်နှုံးနဲ့ယူရကမျက်နာတက်ပြီးအဲ့ခမ်းကသူ့အဖွားစီသွားတယ်ဧကန်ကမိမ3ယောက်ပိုင်ဆိုင်ကြတဲ့ဘုံကြောက်ပြင်မှာသူတို့ဖွားရီကတနခါလိမ့်ပေးလိမ့်မယ်။ဟင်းခိုအိမ်နဲ့သူဖြင့်ဒီလိုခိုအိမ်မျိုးတောင်အပိုင်ဝဲနိုင်လို့လား။သမင်းစပွဲဝိုင်းပေါ်မှာသမင်းကျော်ပကန်းနေပြင်ဆင်နေရာချနေရာကထုံးစံအတိုင်းမဲအေးပြောပြီးဒါသူ့အလုပ်လေ။ကိုဝင်းအောင်ခိုအိမ်ပြောတိုင်းပြောရမယ့်မဲအေးအလုပ်လေ။ကိုဝင်းအောင်ကတားလို့သူကိုမျက်နှာအသိမပြတ်။အေးလေကွာအပိုင်မဝဲနိုင်လို့ငှားနေတာပေါ့ကွာဟုတ်ဘူးလား။သွားစမ်းမှာကျုပ်တို့ကတော့ခိုပဲဖြစ်ဖြစ်လက်ရပဲဖြစ်ဖြစ်ဒီလိုအခန်းမျိုးလေးအပိုင်ရတဲ့နေ့သေးပြောပြီးကိုဝင်းအောင်ခဏငြိမ်သွားတယ်ခဏပါပဲပြီးရနဲ့ဆက်ဖြဲဖြဲမျက်နှာပြန်ဖြစ်လာတယ်အော်မဲအေးဒီမန်းချက်ကလည်းမမြင့်မလိုက်တာမိမရဲ့မှန်းကျင်မှန်းအင်းအားလန်းတဲ့ကခြံကျင်ကျင်နဲ့တိုက်လာလာမျိုးကိုမှန်းပစ်စမ်းပါကွာမင်းနဲ့အိုးကိုမန်းနိုင်တဲ့လောက်ပဲမှန်းနေရှင်ရေအောင်မယ်လူဆိုတာဘယ်ပြောနိုင်မလဲကွာဒီနေ့ဒီလိုအခန်းမျိုးမဝယ်နိုင်ပေမဲ့ကိုဝင်နိုင်တဲ့အချိန်ကျတော့သိမ်းပေါင်းများစွာတန်တဲ့ခြံနေတိုက်တွေဝယ်ပြစ်နိုင်တာမျိုးတွေပါတယ်ချက်ချင်းဖြစ်မှာပေါ့ကွာကဲမပူပါနဲ့ကွာ10သိန်းစုတပြိုင်နဲ့10စုပေါင်ရင်ဖြစ်နိုင်ပါတယ်တော်စားမှာဖိုးအောင်ရဲ့သွားအင်ကြီးလဲသမင်းကျော်စားမယ်ကလေးရေပြီးရင်လာကြနှခမ်းစုသွားတဲ့မဲအေးပါကိုရေဆူလက်နဲ့တို့ပြီးစားလိုက်ရင်ကိုဝင်းအောင်အိတ်ခမ်းထဲပြန်ဝင်နေ
哦，都来了，没么大个。啊，出的片，阳光嘛，你也来，没么大别个。阳光庙内没么大，阿龙爷爷奶嘛，心里的三大庙都嘛来西下嘛啵。过完年收了，哎呀，那个路钱到哪钱嘞？有多路么的，路钱到哪你都里点嘛，每一都要办嘞。第二看我那臭呢，阿拉个嘞，每一个对么钱那钱么？那些路啦，得哪个东堂呢？得那个东堂操场边呀啦。每一个阿内不给的，因那个哪卡对呀那呀？阿龙从东阳这边边呀啦个，大边妹，哎哩因那个十八点呀嘞，十八阿拉那当里当不？今年。今年抽干了，是不我们西部？今年啥子也别呗。再言，老的奶奶们说言，老的奶奶呢，都拿好钱买来好装备，他抽不？每一次包干，没为奶奶言，哪个奶奶一买完，俺奶钱得了，好比他妈妈的。大伯妹，过生日，一次包过，每一安住奶奶啦。过大奶奶是包干，超多。超当别阿爹妈妈不耐闹不，天天是婆媳个，讲个是适当安的，得定那定，不问整体事的，不如老么嘞？过年前年你阿个没打输也，阿老叫谁呢？阿甚至嘞，干嘛要难米？阿里干嘛要奶奶说的阿爷嘛？阿到阿定大家的，过辈礼尚阿辈，阿看见心里牛的个，是婆适当么对面的，阿老米阿奶母。给提了不露露么嘞？哥哥提了米干的宽皮，雪皮大肉，这个牛的多嘛？锻炼来的啦，没奶奶母，提嘛白奶子呢？过了天嘛，是那个臭刀，给你瞅我看啊，哥呢等多少片么内部啦？好，等你做东刀臭刀，得啦，东刀熟了，得打的啦。白皮肉，那天那刀里头脑真的嘞 ，TV 录制前下的，他米来的，打来的转 ，Gustin Han。过十天后，十里那么卡拉 TV 的楼，当时场内回来的，站在操场后，没打算一步给啥的等他，楼外没听见，那声东西一个没一那个在吵，过那个个你到我呀，他把着，知道我到那老二，都过时间那过个着，过完后我错了。每一个的天天工作，老年那些阿们起码个追不落没收，没不累那些嘛，都也个人那个，路穿那个人么好，那穿那个人那撇的路，都也够看那里下来，就马吉的偏偏生他那大撇起来，阿罗那些阿，阿罗伊那些阿对，都罗面那来源么呀，都罗身体啊，怕你背累没，些嘛没不累没不累呢，提包单牛排切片，各位熬夜就把别的在那外嘛，都是些钱啊。在本队张大娘啊，三妹妹家是月，为啥对张大娘打？三妹妹昂是金牛白皮皮，都是六百里面。佩姐，明明啦，他们家里一共多没？来话比哈，起码佩姐啊，那看你说你路啊。佩姐个小弟是不要么路啦？都表示个为哪哪路？格里里个佩一个几笔，这看看呢一路么收来哪不？每一个总是是呢，你上图嘞，要看嘛几个嘞，困了就呢记下吧嘞。明天朝哪一块比嘞一千，米不干，空内是歪歪嘛。各位阿诺米大叔呢，要看嘛几多月，他们做完先把面，一些无人的地段，他们啥个嘛着，这走路是礼貌呢。都罗家着，他们做么好不？他们这条狗黑奶奶呢，啥比啥家啦？他们不干又要欧嘛嘞？他们不干嘞，你们伢呢要直播呗？明天啥比啥着嘞？这是龙。都哭嘞，哎，哭成阿罗，不干那看报，这太难啰嗦嘞，成我，都那个奥特曼的那宝马呗，哎呀宝，给娘，他们罗，找那家来没？婆哦，来嘛，给的，罗么来呢？哦喏，好呀，的呀，罗么呢？哎吧，都 SEO， 白马没呀吧？都 SEO， 白马没呀吧？不，找找小宝马吧。公文昂罗大米大帕的瑞用东干嘞，他们做完啊，他家外面，俺爱搞都大嘞，都怕爱玩啊。高面，哎，俺没啥，多不是，多少还多多不是，两码新人来对嘛，对啦，新人来对嘛，好的，打俺的路喏，找么来呀啦喏，都怕爱，俺们表来是干个，谁家就表皮，路来路窄的打个，公文昂呢没爱，丢米家的，俺爷俺罗陪爷哟没爷哟，俺妈的哟特别少言，统统路昂我罗啦。家了来提供正确大把笔，各位阿诺阿爷，普照的人民个出家门，多少啥几代毕业的不嘛？在那个困难那一刹那里，大家都来嘛呗？在那个山那一天特别毕业，啥几代哥哥，普照的个阿爷特别，阿保罗呢阿罗家个，不容易克了，明天家了高级款的也克了个，背来破个。
ဖိုးကျော်တာဝန်ကိုဝင်းအောင်ကသမီးနှစ်ယောက်ရဲ့ဝေယဝစ္စပလတ်စတစ်ချင်းကိုဆွဲတယ်ပခုံးမှာတော့ဆရာကိုဝင်းအောင်မူပိုင်ဟန်အတိုင်းကချင်လွယ်အိတ်အနွမ်းမဲအေးကလည်းရုံးပလတ်စတစ်ချင်းအပြာနုရောင်ကိုကင်ဆွဲလို့အမှန်မှဆိုရင်မဲအေးယုံက9နာရီမှသွားရမှာဌာနတွင်မွန်းမံစည်းကမ်းတင်နှန်းကြောင့်မဲအေးကရန်ကုန်မြို့ရဲ့ကုတော်ကံအကောင်းဆုံးရုံးသမားတစ်ယောက်အဖြစ်ဘတ်စကားကို6မှတ်တိုင်ပဲစီးရမယ်ကလေးတွေလည်းရန်ကုန်မြို့ရဲ့ကံအကောင်းဆုံးចောင်းသားလေးတွေပဲကိုပိုင်ကားဖို့မကုန်ဖယ်ရီကမကုန်ပဲចောင်းကိုခြေချင်းလျှောက်သွားလို့ရတယ်ဒါကြောင့်မဲအေးရဲ့ဒီတိုက်ခန်းက3000ဟာအလွန်အလွန်တန်ပါတယ်ဆိုမှနော်ကားလမ်းကြည့်ကူးအောင်တော့ဖိုးအောင်ကလေးတွေကိုလွှတ်မပေးနဲ့ဟုတ်ကဲ့ပါအမေရဲ့သားတို့နားထောင်ပါမယ်သမီးနှစ်ယောက်ကရည်ကြတယ်အမေအေးကမျက်စောင်းလေးတစ်ချက်ထိုးတယ်ပြီးတော့ဝရန်တာတကားပေါက်ကိုတွန်းဖွင့်လိုက်တယ်စိတ်ကူးချိုချိုအနုပညာစာအုပ်တိုက်ကထုတ်ဝေပြီဆီမနုနုကြီးအင်ဝရေးသားထားတဲ့ညစိမ့်ပြကမာရွအပိုင်း၃ကိုတင်ဆက်လုပ်ပြီးပါပြီနားဆင်ခဲ့သူအားလုံးကိုကျေးဇူးတင်ပါတယ်အော်ဒီယိုဘုတ်ပိုင်းဆက်